္ဂလာပါပရိသတ်ဒီအားလုံးကိုအနုပညာမှုကောင်းငင်အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့အနုပညာမှုကောင်းငင်အစီအစဉ်ရဲ့တောက်ကြနေဒီအစီအစဉ်လေးကနေပြီးတော့ပရိသတ်ဒီအတွက်ထူးခြားတဲ့အနုပညာရသားတွေကိုခိုင်ချိုရောခိုင်ချိုတဲ့ငယ်ချင်းတွေရပါပူးပေါင်းပြီးတော့တင်ဆက်ပေးတော့မှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့မှာပရိသတ်ဒီတွေ့မြင်ရမယ့်အနုပညာရဝန်းကမြင်ကွင်းတွေကိုခိုင်ချိုကြိုပြီးတော့မိတ်ဆက်ပေးကြပါတယ်အဲ့ဒီမြင်ကွင်းတွေကတော့ဆိုင်ရှန်စွမ်းဖားရဲ့ချစ်ဖူးမနားလည်မယ်ဆိုတဲ့တရားပံမိတ်ဆက်ပွဲအခမ်းအနားဒီခမ်းအနားမြင်ကွင်းကိုအရင်ဦးဆုံးတင်ဆက်ပေးပါမယ်နောက်ထပ်ထပ်ပြီးတော့ဓာတ်ပုံရိုက်ကူးနေတဲ့ရိုက်ကွင်းနောက်ပယ်အမှတ်တရတွေဖြစ်တဲ့ဓာတ်ပုံဆရာမင်းခန့်ကျော်ရဲ့ဒီဓာတ်ပုံအလှပါတွေကိုလည်းပရိသတ်တရားရှုစားရမှာပါနောက်ပြီးတော့လည်းနောက်ထပ်ထပ်ပြီးတော့ဓာတ်ပုံရိုက်ကူးနေတဲ့ရိုက်ကွင်းနောက်ပယ်အမှတ်တရတစ်ခုကိုထပ်မံပြီးတော့လည်းတင်ဆက်ပေးပါဦးမယ်ဒီခမ်းအနားတွေအများကြီးကိုဒီကနေ့ရဲ့အနုပညာမူကောင်းငင်အစီအစဉ်ကနေပြီးတော့တင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကြောင့်ပရိသတ်တွေအားလုံးကအခုပဲဆက်လက်ပြီးတော့ကြည့်ရှုအားပေးကြအောင်လားရှင်အနုပညာမှုကောင်းငင်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့ပရိသတ်များရှင်ပရိသတ်တွေအားလုံးအတွက်အနုပညာမှုကောင်းငင်အစီအစဉ်ကနေပြီးတော့ပထမအဦးဆုံးတင်ဆက်ပေးမှာကတော့လက်တလောအနုပညာရဲ့ဝန်းမှာကျင်းပပြုလုပ်သွားတဲ့အနုပညာနဲ့ပတ်သက်တဲ့အခမ်းအနားမြင့်ကွင်းတွေပဲဖြစ်ပါတယ်။အဲ့ဒီအခမ်းအနားမြင့်ကွင်းတွေကိုခိုင်ကျွဲ့တဲ့ငွေချင်းနေရာနေပြီးတော့ပရိသတ်တွေအတွက်တောက်ရောက်ပြီးတော့ပုံမှန်ရိုက်ကူးပေးနေပါတယ်။အဲ့တော့ဒီနေ့မှာဆိုရင်တင်ဆက်ပေးမယ့်ပထမအဦးဆုံးဒီအနုပညာရဲ့ဝန်းကအခမ်းအနားမြင့်ကွင်းကတော့အဆိုတော့ဆိုင်းရှန်စွမ်းဖားရဲ့ချစ်ဖူးမနားလည်မယ်ဆိုတဲ့သူ့ရဲ့ debut album မိတ်ဆက်ပွဲခမ်းနာဒီခန္ဓာကမြင်ကွင်းပဲဖြစ်ပါတယ်ခိုင်ချွတ်တငယ်ချင်းညီညာကိုကိုကနေပြီးတော့ဒီခန္ဓာကိုတောက်ရောက်ပြီးတော့ရိုက်ကူးထားပါတယ်နောက်ပြီးတော့ဒီခန္ဓာကိုဆိုရင် Orchid Hotel မှာကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်ဒီသချင်းတစ်တေကိုခန်းစားခြင်းနဲ့ပရိသတ်တွေအားလုံးအတွက်တည်ငောက်တစ်ခုပါချစ်ဖူးမနားလည်မယ်ဆိုတော့ချစ်တတ်တဲ့သူတိုင်းအားလုံးပေါ့နော်ဒီကိုချစ်ဖူးမပဲနားလည်မယ်ဆိုရဲဒီတရားဝင်ပိုင်းနဲ့ပတ်သက်တဲ့မြင်ကွင်းခန္ဓာကိုအခုပဲရှုစားကြည့်ကြမယ်နော်အနုပညာကျောပရိသတ်များအားလုံးပဲမင်္ဂလာပါဗျာကျွန်တော်တို့ရဲ့အနုပညာမိုးကောင်းငယ်စီစဉ်ရနေပြီးတော့ပရိသတ်တွေတကယ်ကိုစိတ်ဝင်စားစေမယ်အနုပညာမြင်ကွင်းပွဲခမ်းအနားတွေကိုတင်ဆက်ပေးနေတာကနေအခုဆိုရင်ကျွန်တော်ရောက်ရှိနေတဲ့နေရာတော့ Okay Hotel မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တေးသန့်ရှင်ဆိုင်းရှန်ခွန်ဖားရဲ့ဒါချစ်ဖူးမနားလည်မယ်ဆိုရဲ DC မိတ်ဆက်ပွဲခမ်းအနားပဲဖြစ်ပါတယ်ဗျအာသူကဆိုလို့ရှိရင်ဒါရှမ်းဘာသာစကားနဲ့တီဆိုထားတဲ့ဒါတေးသချင်းတွေဒါကျွန်တော်သိရတော့က73ပုံးလောက်နဲ့အောင်မြင်တယ်လို့သိရပါတယ်ဒီပုံမှာအခုဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့မြန်မာ music အပိုင်းကိုဒါနေဆက်လာတဲ့သူတယောက်လို့လည်းပြောလို့ရပါတယ်ဗျဒီတော့သူ့ရဲ့ဒီနေ့ဒီချစ်ဖူးမနားလည်မယ်ဆိုရဲ DC မိတ်ဆက်ပွဲခမ်းလာကမြင်ကွင်းတွေနောက်ပြီးတော့ဒီအခွေကိုဘယ်လောက်ထိပြင်ဆင်ခဲ့ရသလဲနောက်ပြီးတော့ဘယ်လိုပုံစံမျိုးတွေနဲ့တည်ဆူထားလဲဆိုတာကိုတော့ပရိသတ်တွေသိရှိနိုင်ဖို့အတွက်ကျွန်တော်နဲ့အတူဆက်ပြီးလိုက်ပါခမ်းသာကြည့်ရှုပေးကြပါအောင်ခင်ဗျာပရိသတ်များခင်ဗျာတေးသန့်ရှင်ဆိုင်းရှန်ဆွမ်းဖားဆိုရင်ရှမ်းမြို့သားတို့ဖြစ်ပြီးတော့ရှမ်းဘာသာစကားနဲ့တည်ဆူထားတဲ့အခွေ73ဝေတိတည်ဆူထွက်ရှိထားတဲ့ရှမ်းတိုင်းသားအစိုးရတို့ဖြစ်ပြီးဒီတစ်ခေါက်မှာဆိုရင်လည်းမမာတန်တည်ဆူမှုနဲ့မြန်မာနိုင်ငံတစ်ခုလုံးကပရိသတ်တွေနားဆင်နိုင်မှုအတွက်ပြင်ဆင်လာခဲ့တာပဲဖြစ်ပါတယ်ချစ်ဘူးမနားလည်မဲ့ဒီစီရီကိုပြင်ဆင်ဖြစ်ခဲ့ပုံတွေသူဘယ်လောက်ထိစူးစမ်းထားခဲ့တယ်လဲဆိုတာတွေကိုပရိသတ်တွေအခုလိုပဲကြားသိရမှာပါ။ရေမင်္ဂလာပါခင်ဗျာ။မင်္ဂလာပါဆို။ Okay ပါအခုနေနဲ့ဒီနေ့မှာဆိုလို့ရှင်ချစ်ဖူးမနားလည်မယ်ဒါဒေစီမိတ်ဆက်ပွဲပေါ့။ဒီခွေအကြောင်းမသိခင်ပါပေါ့။အခုနေနဲ့ဒီတရားကောမှာဘယ်ဇာတိကနေလာရောက်ပြီးတော့ဒါဒီအခွေစီစဉ်ဖြစ်ခဲ့တယ်ဆိုတာသိချင်ပါတယ်ဗျ။ကျွန်တော်ဇာတိကတော့နန့်ခမ်းမြို့ပေါ့နော်။အခုနေတာတော့မူဆယ်မှာနေတာပါ။ Okay ဒီဒီတော့မကြမကြတော့ရောက်ပါတယ်အခုတေးစီးရီလုပ်နေရောလေဟုတ်ကဲ့ဟုတ်ကဲ့ပါဒီခွေကိုဘယ်လောက်ထိပြင်ဆင်ခဲ့ရလဲဆိုတော့လည်းသိချင်ပါတယ်ခင်ဗျအဲအဲ့ဒီခွေကိုကျွန်တော်2010ခရီးကစပြီးတော့စီစဉ်ခဲ့တာပါဟုတ်ကဲ့ပါအခုနေနဲ့ဒီချစ်ဖူးမနားလည်မယ်ဆိုရက်တိုင်တယ်လေးကိုလည်းစိတ်ဝင်စားပါတယ်ဒီပုံမှာတိုင်တယ်ပဲဖြစ်ခဲ့ပုံလေးလည်းသိချင်ပါတယ်ဗျအဲဒီချစ်ဖူးမနားလည်မယ်ဆိုရက်တချင်းလေးရတော့ဟိုဆရာဆာကမလေးရေးထားတဲ့တချင်းလေးပါဆိုတော့အဲ့ဒီဟာဒီဟာကြတော့သူကရိုးရိုးရှင်းရှင်းနဲ့ပေါ့နော်ဆိုတော့ဒီဒါလေးကိုကြိုက်တယ်ကြိုက်တော့တင်ထားပေါ့နော်ဒီဟုတ်ကဲ့ဒီဟာအချစ်တချင်းလေးပဲလားဘယ်လိုပုံစံမျိုးလေးလဲဗျသူကဟိုဘာခံစားတဲ့သူပုံမူတည်ပြီးတော့ပဲဟိုခံစားလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီခွေထဲမှာတချင်းမျိုးစားဒီရဲ့နောက်ပြီးတော့တချင်းပဏဘုတ်ပါဝင်လဲဆိုတော့လည်းသိချင်ပါတယ်ခင်ဗျတချင်းမျိုးစားတော့ကျွန်တော်တင်းမှာဟိုပေါ်ပြောပါတော့ကျွန်တော်ကြိုက်တာပါဗောနော်ဒီ slow rock soft rock လေးတွေကြိုက်ပြီးတော့ဒီလှုပ်ထားပါတယ်အဲ့ထဲမှာကြတော့တချင်းဆက်ပုတ်ပါမယ်ဟိုခုလှုပ်ထားတာMTV ဗောနော် MTV DVD karaoke ထပ်မှာပေါ့
เราไอ้ CD ใจได้ดูด้วยแล้ว CD ตัวช่วยหาหรือว่า CD แล้วป่ามีแบบเนาะโอเคโอเคว่าเดี๋ยวออดิโอ CD เปลี่ยนกว่าดา MTV ว่าจะขายทั่วชีเลยสุดที่พอมาว่ากูเนี่ยดีประตูเนี่ยยายกูทาเลยไรด้าเนี่ยประตูเลยสุดเลยที่จะมาเลยอ่ะโอ้ไรด้าเราแทนเคยป่ะเออว่าโมเดลเราข้ามไม่หาหรือป่าเว้ยพี่เราเชื่อมารีน่าแล้วปันตะโกพี่เราไซเฮงพี่เรานั่งสันดาลาเธอนั่งเคมูพี่เราจูจูเกย์เลยป่าเลยที่เดิมพี่เราโอ้เออเอาเอสเปอร์พอยต์ตายอยู่เลยป่าวินพี่เราอย่าไปท้าว่าได้กันอย่างโอเคว่าที่คุยว่าอยู่อาเบจามาปริตาดีด้วยเป็นนี่มาทัชชิ่งเลยสุดท้ายน้องพี่เราเป็นอันดับที่แม่งในพี่เราพันชิ่งเลยสุดท้ายปริตาดีที่เอาไปจ้าวิบังกันอย่างแต่สายในพี่เราที่พี่พอยลาเทมาพันพิมพ์แบบพี่ป่าได้กันอย่างโอเคว่าคุณเราไปจ้าวิบังเลยเจสุมย้ายเต็มมาเลยกันอย่างโอเคเจสุว่าเจสุมย้ายเต็มมาเลยไอ้น้องดีเจซีรีมาป่าวินอาพี่ปิดาจาเลยดีกีตาร์เพลงใช้กูบุ๋มมาปิดาเลยไรด้าตัวสาวนู้ก้าดีเจซีรีเนี่ยปัตตบีสานไอเซมีเดียมีอ่ะกูดีดีชิลเลปโยจ้าเขยจ้าบาร์เลยThe Sun Music Entertainment ကနေလာမယ့် February လမှာဖြန့်ချိမယ်။တေးသန့်ရှင်စိုင်းရှန်ခွန်ပါရဲ့ချစ်ပူမနားလည်မယ်။တေးအယ်ဘမ်ကိုစောင့်မျှော်အားပေးနိုင်မှုတင်ပြတင်ဆက်ရင်းကြန့်ရှိနေသေးတဲ့ကျွန်တော်တို့အမှုပညာမူကောင်းရဲ့စီစဉ်ကစိတ်ဝင်စားပွဲကဏ္ဍတွေကိုဆက်လက်အားပေးကြည့်ရှုပေးကြပါဦးခင်ဗျာ။ပရိသတ်တွေအားလုံးကအခုဆိုရင်ခိုင်ချိုပထမဦးဆုံးတင်ဆက်ပေးသွားတဲ့ဒါတေးအလမန်တစ်မိတ်ဆက်ပွဲခန်းနာဒီမြင့်ကွင်းကိုခိုင်ချိုတငယ်ချင်းညီညံကူကွာတင်ဆက်ပေးသွားတယ်အဲ့တော့ဒါတွေအားလုံးကိုပရိသတ်တွေကရှုစားပြီးသွားပြီဆိုတော့နောက်ထပ်ပြီးတော့တင်ဆက်ပေးမှာကြတော့ရိုက်ခွေးနောက်ွယ်ရမှတ်တရားတွေကိုတင်ဆက်ပေးမှာပါခဏနေကြရင်ပြန်လာပြီးတော့တင်ဆက်ပေးပါမယ်ရှင်